မဝယ်နိုင်တာတော့မဟုတ်ဘူးမဝယ်ကျင်တာပေါ့နော်သားသမီးတွေဝယ်ပေးတဲ့အတွက်သားသမီးတွေတော့ပြန်ပြီးကျေးဇူးတင်ရမယ်လို့တော့ဖြစ်နေပါတယ် Happy birthday to you Happy birthday to you မင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ MK Mobile မှာမွေးနေ့ surprise အစီအစဉ်လေးတစ်ခုရှိတယ်เนาะကိုမွေးနေ့ရှင်နာမည်လေးချက်လောက်ပြောပြပါ ဥမမောင် ဥမမောင်เนาะဟုတ်ကဲ့ကျွန်တော်တို့ MK Mobile မှာမွေးနေ့ရှင်ဥမမောင်အတွက်ကိုကျွန်တော်တို့မွေးနေ့ရှင်ရဲ့သားဖြစ်သူပေါ့เนาะအခုနာမည်လေးချက်လောက်ပြောပြပါ မြို့သက်ကျော် ကိုမျိုးသက်ကျော်ကနေပြီးတော့သူ့ရဲ့အဖေအတွက်ကိုဘလို့ birthday surprise လုပ်မလဲဘလို့မွေးနေ့ surprise လုပ်ပြီးတော့ဘလို့ပျော်ရွှင်စရာတွေနဲ့ကြုံရမလဲဆိုတာကိုကျွန်တော်တို့လိုက်ကြည့်ပေးပါเนาะဒါလို့စရာတော့အခုရဲ့ရင်ထဲမှာရှိနေတဲ့အခုအဖေအတွက်ပေါ့เนาะဟိုရင်ထဲမှာမပြောရဲဘူးပေါ့ဗျာကျွန်တော်တို့လည်းဒါရောက်ပေါ့သားတွေဖြစ်တဲ့ပုံမှာဖေနဲ့ပတ်သက်ပြီးတော့ရင်ထဲမှာတော့ရှိတယ်ဒါပေမဲ့မပြောရဲမဆိုရဲကြအောင်ရင်ထဲမှာခံစားနေရတဲ့အရာတွေအားလုံးဒါသားတွေအားလုံးရဲ့ကိုချင်းစာမှာပဲစိတ်တက်ပေါ့เนาะအဲ့တော့အခုမှလည်းအဲ့လိုစိတ်တက်မျိုးရှိမှာပဲပြောချင်တဲ့စကားလေးတွေရှိလိမ့်မယ်အဲ့တော့အခုပြောချင်တဲ့စကားလေးတွေအခုဖေကိုမပြောရတဲ့စကားလေး ဒီလိုပေါ့ဟိုပေါ့နှစ်တိုင်းကျွန်တော်တို့မွေးနေ့မှာဆိုရင်အဖေကဟိုတားဝယ်ပေးတာနဲ့ဖုန်းဝယ်ပေးတယ်တခါကြလို့ရှိရင်လူရင်းစနာလေးတွေဖြည့်ပေးတယ်ဒါပေမဲ့သူ့တကိုကြီးအတွက်ဟိုဒီနေ့ထိသူ့ကိုယ်သူမတုံးဘူးပေါ့ဟိုပွေးလင်းလင်းပြောရင်သူ့ကိုယ်သူဘာမှအတုံးကြမခံဘူးတော့ကိုသားအတွက်ပဲဆိုပြီးဒါပေမဲ့ကျွန်တော်ကသားတယောက်အနေနဲ့ကျွန်တော်အဖေကိုကျေးဇူးဆက်တဲ့အနေနဲ့ပေါ့ဒီဖုန်းလေးမွေးနေ့လက်ဆောင်လေးကျွန်တော်ပေးချင်တာဒီဟာပါပဲ တိုက်ဆိုင်မှုဖြစ်သွားတဲ့ပုံမှာညရည်တောင်နဲ့ဝဲသွားတယ်ဗျာဒါကတော့ဘလို့မဆိုကိုသားသမီးတွေကမိဘပုံမှာထားတဲ့ဟိုစေတနာပေါ့နော်စိတ်ခံစားချက်တစ်ခုပေါ့ကဲထပ်ပြီးတော့ကျွန်တော်တို့ဘလို့ထပ်ပြီးပျော်စရာကောင်းတဲ့ reaction တွေရမလဲဝင်းနေရှင်ဥမမောင်ကလည်းဘယ်လောက်ထိဝမ်းသာမလဲဆိုတာကိုကျွန်တော်တို့အတူတူလိုက်ပြီးတော့ကြည့်လိုက်ရအောင်ကဲဝင်းနေရှင်အတွက်ကိုကျွန်တော်တို့သွားနေပြီနော်ဒါဝင်းနေရှင်ရဲ့သားပေါ့ကဲကင်မရာကတော့တီးခံပြီးကြည့်ဗျာကျွန်တော်တို့ကလည်း surprise ဆိုတော့ reaction အစစ်ဆိုတော့လည်းပိုးပြီးရရတာမဟုတ်ဘူးနော်ဟောလေ MK Mobile ရပါမယ်ဟုတ်ကဲ့ကောင်းလေးမှာလာသေးလား S25 ရတော့ Galaxy S25 တော့ Samsung ကမှားတာဟုတ်လားဟောကျွန်တော်ဒီမှာဥမမောင်နာမည်နဲ့မှားတာလို့ ဟိုမှာအများကြီး ဒီမှာစိုင်လိုက်စာအတိအကျနဲ့မှားတာအဲ့ဒါကြောင့်ဘယ်သူမှလည်းမသိဘူးဒီမှာလေ ဟိုကျွန်တော်နာမည်တက်နာမည်မဟုတ် အော်ဟိုဘယ်ကနာမည်မမောင်ပဲလားဥမမောင်ပဲလားကျွန်တော်တို့စီမှာနာမည်နဲ့စိုင်လိုက်စာနဲ့တော့ဘယ်သူမှသိလဲကျွန်တော်တို့က birthday surprise လေးလုပ်ပေးတာနော်ဦးလေးပျော်ရှင်အောင်လို့ရရှိအစ်စ်လေးရအောင် Happy birthday ဒီကျွန်တော်တို့ MK Mobile ကိုပေါ့နော်ဒီအကိုပေါ့နော်ဒီအကိုကနေပြီးတော့ဟိုဦးလေးတက်ပေါ့ birthday surprise လေးဆိုပြီးကျွန်တော်တို့လာပြီးပို့ခိုင်းလို့ဒီကိုနဲ့တိုင်ပင်ပြီးတော့ကျွန်တော်တို့ reaction အစ်စ်ရအောင်လို့ surprise လုပ်ပေးတာပဲ ကျွန်တော်အခုဆောက်တာလေးကင်မရာကနေနဲ့ဆိုကင်မရာဆိုတော့ ဟုတ်ကဲ့ပါ sorry နော် အဲ့ဒါကျွန်တော်တို့ဝင်းနေစုတောင်းလေးလုပ်လိုက်တောင်းလာ happy birthday to you happy birthday to you happy birthday Happy birthday အတွက်လာပြီးတော့ဝိုင်းပြီးတော့ office ပေးတဲ့အတွက်ကိုကျွန်တော်လည်းကျေးဇူးတင်ပါတယ် ဟုတ်ကဲ့ပါဗျာ နောက်လည်းကျွန်တော်အဲ့လို Happy birthday ကိုလူချင်းတန်းချင်းလည်းလုပ်ပေးပါမယ် ဟုတ်ကဲ့ပါ နော်အခုလိုလာပြီးတော့ကျွန်တော်တို့လည်းလာပြီးတော့ဝိုင်းပြီးတော့ကူညီပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဒါလည်းကျွန်တော်ရဲ့ဆရာတော်ပါပဲတပါးပါပဲဒါလည်းကိုဆောက်တာလည်းလေ ဆရာတော်ဆူတောင်းပေးနေတာလေးဗျာရှိတယ် ဆောက်ပြီးတော့ ဆရာတော်မင်းနစ်ဆိုတာဘူးမတွေ့ရလိုက်တော့ဘူးမတိတာပါတွေ့တဲ့တော့ကဘာမှဟိုဆူတာဝင်းနာပါတယ်ဆူတောင်းပါတယ်လူဒါနမညာနာ တပါးပဲကျွန်တော်လည်းပါ ဆရာတော်ကြောက်ပါလိမ့်များဆူတောင်းနေ အယံမွေးနေ့အတွက်ရကြပါသည်ကျမ်းသာကျမ်းပါပါသည် တကယ် ဒီနေ့ ဟို အားလုံးပြပါလိမ့်မယ် ဟုတ်ကဲ့ပါဗျာဝင်းနေရှင်ရဲ့သားရောပြီးတော့ပါဆူတောင်းလေးများပြီးတယ် ကျွန်တော်တို့လည်းရှေ့တန်းတင်ပြီးတဲ့တော့နောက်နှစ်ပေါင်းများဆိုကျွန်တော်တို့လမ်းလျှောက်လမ်းပြင်းတဲ့တေချာသွန်သင်ဆုံးမဒီလိုပဲကျွန်တော်တို့ကောင်းကောင်းမွန်မွန်ပဲထားနေအောင် ကျွန်တော်ဘက်ကလည်းအားလုံးရဲ့ဆူတောင်းလေးအားလုံးပြည့်ပါစေလို့ပြန်ပြီးဆူတောင်းပေးပါတယ်ခင်ဗျာ ဒီနေ့လည်းပြပါလိမ့်မယ် ဟုတ်ကဲ့ပါဟုတ်ကဲ့ပါဗျာကျေးဇူးပါခင်ဗျာ ဟုတ်ကဲ့ပါ အားတော့ကျွန်တော်တို့ Galaxy S25 Ultra ပေါ့ MK Mobile မှာလာရောက်ပြီးမှာပြီးတော့ဝယ်ယူသွားတော့เนาะ။အကင်လုံးလေးပါ
ကောင်းလာတယ်ပါလေလာတယ် ဟုတ်ကဲ့ပါ လူကျင်နေတာလည်းအတော်ဖြစ်သွားတယ်တက်လောက်တော့ပါလေးလူကျင်တာလည်းဒီရောက်သွားတော့ကိုတော့ဒီခုဆောက်တာတော့ကိုတော့ကျေးဇူးတင်ရမယ်လို့ပြောသားသမီးတွေကိုဒီလောက်ကိုမိဘတွေကိုဒီလောက်ကြည့်ပြီးတော့လူကျင်တာစိတ်ထဲကပေါ်ပေမဲ့မဝယ်နိုင်တာတော့မဟုတ်ဘူးမဝယ်ကျင်တာပေါ့နော်ဒီသားသမီးတွေဝယ်ပေးတဲ့အတွက်သားသမီးတွေတော့ပြန်ပြီးကျေးဇူးတင်ရမယ်လို့တော့ဖြစ်နေပါတယ်သားသမီးတွေအားလုံးကျန်းကျန်းမာမာနဲ့ကျန်းကျန်းသူမိသားစုပြောရှိရှင်းနဲ့ဒီရပါသေးလို့လည်းဆုတောင်းပေးပါတယ်အားလုံးကို အေးခုကတော့ကျွန်တော်တို့အပြန်လမ်းပေါ့နော်အဖေတယောက်ပေါ်မှာထားတဲ့သားတယောက်ကဘယ်လိုမျိုးစိတ်ထားမျိုးနဲ့အဖေကိုပျော်ရွှင်အောင်လုပ်ပေးခဲ့လဲဆိုတော့ကျွန်တော်တို့ပြသပေးခဲ့တယ်နော်အဲ့တော့ဒီကျွန်တော်တို့ဒီကြည့်နေတဲ့လူတွေထဲမှာလည်းဖေကိုအရန်ချစ်တဲ့လူတွေသားတယောက်ရဲ့မေတ္တာပေါ်လွင်အောင်လို့ comment လေးတွေမှတ်နေတယ်ဆိုရင်မှတ်ငယ်လို့ရတယ်အဖေကိုဘာရင်ထဲကနေပြီးဘာတွေပြောနေတယ်ဆိုတဲ့စကားလေးတွေကိုမှတ်ငယ်လို့ရပါတယ်နော်ကဲချက်တော့ကျွန်တော်တို့ဆိုင်ကိုသွားလိုက်ကြရအောင်